2022年3月5日、朝陽苗苗町မဖြစ်ဆိုလိုက်ရတဲ့သူတွေအတွက်ဒုတိယကြိမ်ပြုလုပ်နေတဲ့တက္ကသိုလ်ဝင်ဆာမွေးမှာတိုင်းနယ်ပြည်နယ်ရှိခုကကျောင်းသားကျောင်းသူတွေလောကဝင်ရောက်ဖြစ်ဆိုတာမရှိဘူးလို့သိရပါတယ်။ အပြင်နှစ်ဆက်ကိုရကနေမေလ9ရက်နေ့အထိပြုလုပ်တဲ့ဒုတိယကြိမ်တက္ကသိုလ်ဝင်ဆာမွေးပွဲကိုတိုင်းနယ်ပြည်နယ်တွေမှာကျင်းပနေတာဖြစ်ပြီးတနင်္ဂနွေနေ့အတိုင်းတာနဲ့ကျောင်းသားကျောင်းသူ900ကျော်စည်ရင်ပေးသွင်းခဲ့ပြီးသင်္ချာဘာသာရပ်နေ့အထိဝင်ရောက်ဖြစ်ဆိုတဲ့အရေးအတွက်ကတော့200ခုနှစ်ကျော်ရှိကပြက်ကွက်သူက900ကျော်တယ်လို့အဲ့ဒီပညာရေးဌာနရဲ့စည်ရင်တွေမှာဖော်ပြထားပါတယ်။ ဒီဆာမွေးပွဲမှာရခိုင်ပြည်နယ်ကစည်ရင်ပေးပြီးဖြစ်တဲ့အရေးအတွက်က300ကျော်ရှိပြီးအမှန်တကယ်ဝင်ရောက်ဖြစ်ဆိုတဲ့အရေးအတွက်ဟာ129ဦးပဲရှိပါတယ်။ 2021လေးခုနှစ်မလကကျင်းပတဲ့တက္ကသိုလ်ဝင်ဆောင်ပွဲမှာတနင်္ဂနွေနေ့အတိုင်းတာနဲ့33,000ကျော်လောက်စည်ရင်ပေးခဲ့ပြီး33,000ကျော်လောက်သာဝင်ရောက်ဖြစ်ဆိုခဲ့တယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနရဲ့စည်ရင်တွေအရသိရပါတယ်ရှင်။ ရခိုင်ပြည်နယ်ဘူတိရောင်မြို့အခြေစိုက်စကခ၅ဌာနချုပ်နဲ့လက်အောက်ခံတပ်ရင်းတစ်ခုကိုသိမ်းပိုက်လိုက်ပြီးလို့အရခတက်တော်အေအေကထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်ဘူတိရောင်မြို့ကသုံးမိုင်လောက်ကွာမှာရှိတဲ့စကခ၅ဌာနချုပ်ကိုအေအေကတလားလောက်ထိုးစစ်ဆင်တိုက်ခိုက်ပြီးအဲ့ဒီဌာနချုပ်နဲ့ခမရ996ခမရ965တပ်ရင်းတို့ကိုမေလ3ရက်နေ့မှာအပိသက်သိမ်းပိုက်လိုက်ပြီးလို့ မြေပြင်သတင်းရင်းမြစ်တွေကအတည်ပြုပါတယ်။ပြီးခဲ့တဲ့ဧပြီလနဲ့မလအတွင်းမှာလဲဘူတိရောင်အခြေစိုက်တပ်ယူနေဖြစ်တဲ့ခမရ996နှင့်ခမရ996နှင့်ခမရ996လေးတို့ကိုအေအေကသိမ်းပိုက်ထားပြီးဘူတိရောင်ကခမရ316၊သုံးရ95နှင့်သုံးရ96၊သုံးရ96၊တိုင်းအပါဝင်ခလရ293၊နေရာ93၊နေရာ96၊နဲ့အမြောက်တပ်ရင်396ကိုပါသိမ်းပိုက်ဖို့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်။ ရခိုင်ပြည်နယ်ကမောင်တော်ခရိုင်တန်တွဲခရိုင်နဲ့အမ်းမြုံနယ်တို့မှာအေအေနဲ့စစ်ကောင်စီတို့တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီကလည်းကြီးရေလေတပ်တွေနဲ့ကာကွယ်တိုက်ခိုက်နေပါတယ်ရှင်။ရခိုင်ပြည်နယ်အမ်းမြုံနယ်မင်းတပ်ကျေးရွာကိုစစ်ကောင်စီကမေလ4ရက်နေ့လယ်ပိုင်းမှာလေကြောင်းကနေလာရောက်တိုက်ခိုက်ခဲ့လို့အရက်သားထိခိုက်သေဆုံးမှုတွေရှိခဲ့ပါတယ်။ အသက်17အရွယ်တဦးသေဆုံးခဲ့ပြီးအသက်မပြည့်သေးတဲ့ကလေးနှစ်ဦးအပါအဝင်အရက်သား5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကြေးရွာသားတွေကပြောပါတယ်။သေဆုံးသွားသူမှာမအောင်သူရဖြိုး17ဖြစ်ပြီးထိခိုက်ဒဏ်ရာရရှိသွားသူတွေကတော့အသက်73နှစ်အရွယ်မိန်းကလေးနှစ်ဦးအပါအဝင်အသက်30ကျော်အရွယ်အမျိုးသား3ဦးပြင်းထန်စွာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ သေဆုံးသွားသူကတော့မျက်နှာကိုပုံစားထိမှန်ပြီးသေသွားတာဖြစ်တယ်လို့ထိခိုက်ဒဏ်ရာရရှိသွားသူတွေမှလည်းအသက်အန္တရာယ်ဆွေရရတဲ့အခြေအနေမှာရှိတဲ့သူတွေပါတယ်လို့အခြေအနေကိုသိတဲ့သူတဦးကပြောပါတယ်။အသက်မပြည့်သေးတဲ့မိန်းကလေးနှစ်ဦးမှာမင်းတပ်တရားနေမှာဟင်းအောင်နေကြချိန်မှာစစ်ကောင်စီရဲ့ဂျက်တိုက်လေယာဉ်ကလေကြောင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောဆိုပါတယ်။ လက်ရှိမှာဒေယာရသွားသူတွေကိုနေဆက်ရာစေုံတွေမှာစေကူတမှုခင်ယူနေကြတယ်လို့ဒေသခံတွေကပြောပါတယ်ရှင်။စကိုင်းတိုင်းတပင်းမြို့နယ်မှာမေလ1ရက်လေပြင်းတိုက်ခိုက်မှုအတွင်အင်ချေ900ကျော်နဲ့နှံ့ဧကလေယာဉ်96ဧကပျက်စီးသွားပြီးအကူအညီတွေခုထိမရကြသေးဘူးလို့ဒေသခံတွေစီကသိရပါတယ်။ တပင်းမြို့နယ်အရှေ့ချမ်းကကိုင်းကန်တေတော်မအုံတရက်ကန်နဲ့မြင်းနှင်းကျေးရွာတွေအပါအဝင်တခြားကျေးရွာတွေဟာလေပြင်းမုန်တိုင်းတံခံရတဲ့အတွက်အင်ချေ900ကျော်ဟာပျက်စီးခဲ့တယ်လို့ဆိုပါတယ်။ကိုင်းကန်တေရွာတဲကိုအင်ချေ210ကျော်အမိုးလန့်နာနဲ့ပြိုကျလာတွေဖြစ်ခဲ့ပါတယ်။အဲ့ဒီအင်တွေဟာ2021ခုနှစ်ဩဂုတ်လထဲကရွာကိုစစ်တပ်ကမီးရှို့လို့အင်တရာ50ငါးလုံးမီးလောင်ပျက်စီးခဲ့တဲ့အတွက် အင်တွေကအသစ်ပြန်ဆောက်လို့ပြီးကစားပဲရှိသေးတယ်လို့ကိုင်းကန်ကျေးရွာသား DBB ကိုပြောပါတယ်။ဒေသခံလူမှုကွန်ရက်အသင်းတွေကလေပြင်းတံခံရတဲ့ပြည်သူတွေကိုကူညီဆောင်ရွက်ပေးနေပေမဲ့ဒေသခံတွေအတွက်လိုအပ်ချက်တွေအများကြီးရှိနေသေးတယ်လို့ကူညီပေးနေတဲ့အဖွဲ့တွေစီကသိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေကတိုင်းဒေသကြီးနယ်ပြည်နယ်တွေကမြို့နယ်အများစုမှာ ချင်းခါမဟုတ်လေပြင်းတိုက်ခတ်ပြီးမိုးပြင်းထန်စွာရွာသွန်းလာကြောင့်နေအိမ်တွေပျက်စီးကလူနဲ့တရိတ်ဆန်တွေသေဆုံးရတဲ့အထိဖြစ်ပွားခဲ့ရပေမဲ့အကူအညီခုထိမရကြသေးဘူးလို့ဒေသခံတွေကပြောပါတယ်ရှင်။
2020ခုနှစ်ဖေဖော်ဝါရီစတက်အနာစတင်ချိန်ကနေအခုနှစ်ထောင်နှစ်ဆက်လေးဧပြီလကုန်အထိသုံးနှစ်ကျော်အတွင်းစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့စီတွေရဲ့မိရှုဖြစ်စီမှုကြောင့်ပြည်သူ့နေအိမ်မှာ8000ဆောင်သုံးရာခုနှစ်ဆက်သုံးလုံးဆုံးရှုံးခဲ့ရတယ်လို့ဒေတာဖော်မြန်မာကထုတ်ပြန်ပါတယ်။ ပြီးခဲ့တဲ့ဧပြီလအတွင်းစစ်ကောင်စီကပြည်သူတွေရဲ့နေအိမ်မှာ4000လောက်ကိုမိရှို့ဖျက်ဆီးခဲ့ပြီးဂရီနီပြည်ထဲမှာတော့စစ်အာဏာသိမ်းပြီး3နှစ်ကျော်အတွင်းအရက်သားပြည်သူအယောက်690တပ်ဖြတ်ခံခဲ့ရပါတယ်။ဒေတာဖော်မြန်မာရဲ့စုစည်းထားတဲ့အချက်အလက်တွေအရဧပြီလထဲမှာနိုင်ငံတော်ကနေအိမ်ပေါင်း3900ချောက်ဆယ်လုံးမိရှို့ဖျက်ဆီးခဲ့ရပြီးအဲ့ဒီအထဲမှာရခိုင်ပြည်နယ်ဘူးသီးရောင်မြို့က
Lone, Maguetan Tega, Nianasa Gulon Bawimare, Greeny Pite Maro, Ibrala Adrin, Yata Bidu Sashiao, the Piacare Lo, Dodato, Greeny Bidu in Azuye, Topian Jadria, Diavare, Anna Taker, Donijo, Dream Maro, Tapia Kankaya Duba, Yau Chayangaze, Shibi, Eri Tema. ဆက်ဆောင်နေရင်တည်ဆုံးတပြက်ခရရသူပေါင်း150နှစ်ယောက်ရှိတယ်လို့ဖော်ပြထားပါတယ်ရှင်။အေရီတိုင်းမှာအင်တာနက်လိုင်းတွေမကြာခဏပြတ်တောက်နေတဲ့အတွက်ကေပေဝက်မန်နီစားတဲ့အွန်လိုင်းငွေလွှဲငွေထုတ်ပြုလို့ရမှာခက်ခဲတွေဖြစ်ပေါ်နေတယ်လို့ငွေလွှဲလုပ်ငန်းရှင်တဦးကပြောပါတယ်။ အင်တာနက်လိုင်းတွေဟာညချိန်လောက်မှကောင်းမွန်လာကြောက်တချို့ငွေလွှဲတွေကိုညပိုင်း10နာရီလောက်မှငွေလွှဲပေးကြပြီးမနေ့ကျမှထုတ်တာမျိုးတွေလုပ်နေကြရတယ်လို့လည်းလုပ်ငန်းရှင်တဦးကပြောပါတယ်။အဲ့ဒီအင်တာနက်လိုင်းတွေမကြာခဏပြတ်တောက်နေလို့ငွေလွှဲရမှာမှားယွင်းမှုတွေလည်းမကြာခဏဖြစ်နေတယ်လို့ပသိမ်မြို့ကနေမန္တလေးကိုငွေလွှဲခဲ့သူတဦးကလည်းပြောပါတယ်။ အေရီတိုင်းမှာအင်တာနက်လိုင်းတွေပြတ်တောက်မှုကိုပသိမ်ဟင်္ဒရာမအူပင်ဖြာဘုံမြောင်းမြစတဲ့မြို့ကြီးတွေမှာအဓိကကြုံတွေ့နေရတယ်လို့ဆိုပါတယ်။ဒါပြင်ဧပြီလ20ရက်ကစတင်ကဖုန်းလိုင်းတွေလည်းမကြာခဏပြတ်တောက်နေပြီးအင်တာနက်လိုင်းတွေမှာလည်းမကြာခဏပြတ်တောက်နေတာကြောင့် စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းတင်သားကျေးရွာမှာမေလ3ရက်နေ့လယ်2နာရီဝန်းကျင်ကစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြောင့်ဒေသခံအမျိုးသမီးတယောက်သေဆုံးပြီး3ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တင်သားရွာကံတွေကပြောပါတယ်။တင်သားရွာရဲ့တောင်ဘက်3မိုင်အကွာကျန်သားရွာကနေစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက် တင်သားရွာအလဲပိုင်းအမှတ်နှစ်ရပ်ကွက်ကဒေါ်သန်းနုနဲ့အိမ်မှာကြားရောက်ပောက်ွဲခဲ့ပြီးဒေါ်သန်းနုရဲ့သမီးဖြစ်သူအသက်30ကျော်အရွယ်မယူအေးဟာပွဲချင်းပြီးသေဆုံးခဲ့တယ်လို့အမျိုးသားဖြစ်သူနဲ့ခုနှစ်လသားအရွယ်ကလေးငယ်အပါဝင်ကိုဝန်ဆောင်အမျိုးသမီးတယောက်လည်းဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။မယူအေးကနောက်ကျော်ဖောက်ဝင်ဒဏ်ရာနဲ့ပွဲချင်းပြီးသေဆုံးကအမျိုးသားဖြစ်သူက ခမတရာရခဲ့ပြီးကလေးဖြစ်သူကနားတစ်ဖက်ပြတ်သွားတယ်လို့တင်သားရွာကံကပြောပါတယ်။လက်ရှိအချိန်မှာတရားရသူတွေဟာနေဆက်ရအန်ယူဂျီလက်အောက်ခံပြည်သူ့စေုံတွေမှာစစ်ကူသားမှုခံယူနေကြရပြီးမယူအေးရဲ့ရုပ်အလောင်းကိုတော့နေ့ချင်းတကြိုလိုက်ကြရတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကအခုရက်ပိုင်းမှာတပ်ပွဲဖြစ်ပွားတာမရှိဘဲတင်သားရွာဘက်ကိုလက်နက်ကြီးတွေနဲ့မကြာခဏဆိုသလိုပစ်ခတ်နေတယ်လို့ဒေသခံ
ကျွန်တော်တို့ရဲ့ဆက်ကူလုံးပါဝင်ပါတယ်ကရင်းပြည်ထဲမှာတော့အနာသိန်းချိန်ကစပြီးအခုလက်ရှိအချိန်ထိစစ်ဘေးရှောင်ပြည်သူ၃နိုင်ငံကျော်ရှိကစစ်ဘေးရှောင်ကာလ၃နှစ်နီးပါးအထိရှိလာတာကြောင့်ပြည်တွင်းပြည်ပကအလှူရှင်တွေလှူဒါန်းမှုကတဖြည်းဖြည်းရော့နယ်လာတယ်လို့စစ်ဘေးရှောင်ပြည်သူတွေကိုကူညီပေးနေတဲ့ကရင်းဟုတ်ကတာဝန်ခံကိုလွမ်းကပြောပါတယ် စစ်ရှောင်ကာလ၃နှစ်ထဲမှာရှိလာပြီး2024ခုနှစ်တွင်မှာစစ်ရှောင်စခန်းတွေကိုအလှူရှင်လာရောက်လှူဒါန်းမှုကတလကိုတကြိမ်ရရှိပေါ်တာကိုခက်ခဲနေတဲ့စစ်ရှောင်စခန်းတွေလည်းရှိနေပါတယ်။ကရင်နီနဲ့ရှမ်းပြည်နယ်တောင်ပိုင်းကစစ်ဘေးရှောင်ပြည်သူတွေကတိုက်ပွဲတွေဖြစ်ပွားနေတာနေအိမ်တွေမရှိုပ်ဖြက်စီခံရတာစစ်ကောင်စီတပ်ကမိုင်းတွေထောင်ထားတာလက်နက်ကြီးနဲ့လေယာဉ်ကြောင့်နေအိမ်တွေပျက်စီးတ
ွေအများကြီးလိုအပ်နေတယ်လို့ပြောပါတယ်။စစ်ဘေးရှောင်နေတဲ့အချိန်မှာပြည်တွင်းပြည်ပကအလူရှင်တွေရဲ့အကူအညီထောက်ပံ့မှုနဲ့ယက်တီရတာဖြစ်လို့အလူရှင်တဖြည်းဖြည်းနှေးပါလာမှုကကြီးမားတဲ့စိန်ခေါ်မှုတရအနေနဲ့ရှိလာပါတယ်ရှင်။
အနာသိန်းစစ်ကောင်းဆောင်ကတိုင်းစစ်ဌာနချုပ်ချင်းမြတ်တမဌာနချုပ်နဲ့စစ်စင်ရေးကုတ်ကဲမှုဌာနချုပ်ကဗိုလ်မှူးကြီးစက်ကိုဦးကိုမေလ3ရက်မှာနေရာပြောင်းရွှေ့ခဲ့တယ်လို့စစ်ရာဒုခရုံနဲ့နေဆက်သူတွေစီကတီးရပါတယ်စစ်ရေးအရာနဲ့တိုက်ပွဲအနေထားအရတိုင်းစစ်ဌာနချုပ်မှဗိုလ်မှူးကြီးခုနှစ်ဦးစစ်စင်ရေးကုတ်ကဲမှုဌာနချုပ်မှဗိုလ်မှူးကြီး6ဦးဒုဗိုလ်မှူးကြီး2ဦးနဲ
င်းစစ်ဌာနချုပ်မှတာဝန်ပေးတာလည်းရှိကြောင်းတိုင်းစစ်ဌာနချုပ်ကဗိုလ်မှူးကြီးတွေကိုစကားခမှုနေရာတွေပို့တာလည်းရှိပြီးဒါဟာစစ်ရဲ့အရာလို့ဆောင်ရတာလို့ပြောပါတယ်ရှင်မန္တလေးတိုင်းမရိယာမြို့နယ်အရှိချမ်းကကျေးရွာတွေကိုမေလ၄ရက်မနေ့အစောပိုင်း၅နာရီခွဲလောက်ကစတင်ကစစ်ကောင်စီတပ်ဘက်ကစစ်ကြောင်း၃ကြောင်းနဲ့ဝင်ရောက်ရှာဖွေကလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြုလုပ်နေတယ်လို့မရိယာအရှိချမ်းဒေသခံတွေကပြောပါတယ်အခုလိုစစ်ကြောင်း၃ကြောင်းနဲ့ကျေးရွာတွေအတွင်းကိုလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ရှာစစ်ချက်ရွာကအသက်60ကျော်အရွယ်လေးဖြတ်ထားတဲ့ဒေသခံတယောက်လက်နက်ကြီးထိမှန်တရားရရှိခဲ့တယ်လို့ဆိုပါတယ်တိကိုက်တရားရသူဟာမရိယာမြို့ဆေးုံမှာစစ်ကူသားဖို့တွားနေပြီးကျန်တဲ့ရွာသားတွေကစစ်ကြောင်းမလာခင်ကတည်းကရွာတွေကနေထွက်ပြေးနေကြရကစစ်ကောင်စီတပ်သားတွေကတော့ရှာသေးချက်ရွာအတွင်းမှာရှိနေသေးတယ်လို့မရိယာရှေ့ချန်းဒေသခံတယောက်ကပြောပါတယ်ရှာသေးချက်ကျေးရွာဟာအင်ချေ120လောက်ရှိပြီးအခုလိုစစ်ကြောင်း၃ကြောင်းထိုးလာတာကြောင့်ရှာသေးချက်ရွာ၊ရုံးပြေရွာ၊ပါဝင်၊တပြေပင်လှရွာ၊တရားဥရွာနဲ့ချောင်းပေါက်ကျေးရွာကပြည်သူတွေအရေးပေါ်စစ်တောင်းရှောင်နေကြရတယ်လို့သိရပါတယ်ရှင်စကိုင်းတိုင်းမုံရွာခရိုင်ရေမပင်မြို့နယ်အတွင်းမှာရှိတဲ့အလောင်းတော်ကတ္တပအမျိုးသားဥယျာဉ်အတွင်းအလောင်းတော်ကတ္တပကြောက်ကူအဝါကရွှေတွေကို PDF တွေကခွာယူနေတယ်လို့စစ်ကောင်စီဝါဒဖြန့် Channel တွေမှာဖော်ပြနေပါတယ်ဒီဝါရဖြန့်လူမှုကွန်ရက်နဲ့ Telegram စာမျက်နှာတွေကနေဖြန့်ဝေနေတာဟာမဟုတ်မှန်ကြောင်းရေမပင်မြို့နယ်တပ်ရင်1ခရိုင်တပ်ရင်အမှတ်36တာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်။အလောင်းတော်ကတ္တပဖျားကြောက်ကူဟာတော်ရင်မှာတည်ရှိပြီး COVID ကာယောဂါကာလနဲ့အနာသိပ္ပိကာလတွေမှာတော်လည်းတက်ဖွဲ့တွေအခြေချထားတဲ့အတွက်ပြင်ပဖျားဖူးလာရောက်မှုမရှိတော့ဘဲရွှေသင်္ကန်းကတ်တဲ့သူလည်းမရှိတော့ဘူးလို့ဆိုပါတယ်။သက်တော်ထိမ့်သိမ့်ခိုင်းရင်ဖះကိုလည်းဆောက်ရှောက်ဖို့လိုတယ်ဆိုပြီးတာဝန်ပေးထားတဲ့အတွက်2023ခုနှစ်မေလ5ရက်ကစပြီးထိမ့်သိမ့်ခဲ့တာလို့ရင်းမပင်မြို့နယ်တပ်ရင်1ခရိုင်တပ်ရင်အမှတ်36တာဝန်ရှိသူကပြောပါတယ်အလောင်းတော်ကတ္တပကြောက်ကူဟာအရင်ကာလတွေမှာဖះဖူးရသည့်ချိန်အစမှာကြောက်ကူကိုရွှေမင်းတုပ်မွမ်းမံပြီးဖះဖူးရသည့်ချိန်အတွင်းဖះဖူးပြည်သူတွေကကတ်လှတဲ့ရွှေသင်္ကန်းတွေကိုတလားတစ်ချိန်ဝါကွန်းတွေနဲ့ခွာယူပြီးဖျားကောပကအဖွဲတွေကအလောင်းတော်ကတ္တပရံမငွေအဖြစ်လေလံတင်ရောက်ချလိရှိကြတာဖြစ်ပါတယ်ရှင်မကွေးတိုင်းပေါ့မြွနယ်နဲ့စကိုင်းတိုင်းမြောင်မြွနယ်အတွင်းကကျေးရွာနှွေရွာကိုမေလ၄ရက်ညပိုင်းမှာစစ်ကောင်စီတပ်ကလေကြောင်းကနေပစ်ခတ်တိုက်ခိုက်သွားတယ်လို့ဒေသခံတွေစီကသိရပါတယ်ပေါ့မြို့နယ်တောင်တီ6ရွာကိုည7နာရီအချိန်ကလေကြောင်းတက်ခိုက်မှုပြုလုပ်သွားတယ်လို့ Successful Force ပေါ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ရွာကို Jet Fighter နဲ့လေကြောင်းတက်ခိုက်မှုပြုလုပ်သွားပြီးစာသင်ကျောင်းနဲ့ခြေဝါနေပြည်သူနေအိမ်တွေပျက်စီးဆုံးရှုံးခဲ့ကပြည်သူတယောက်ကြီးစားထိမှန်သွားတယ်လို့အဖွဲ့ရဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။စကိုင်းတိုင်းမြောင်မြို့နယ်မင်းတန်းရွာကိုလည်းမေလ4ရက်ည12နာရီနဲ့15မိနစ်အချိန်ကပေါင်900ဘုံနှလုံးကျဲချတက်ခိုက်ခဲ့တယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်တွေစီကသိရပါတယ်မင်းတန်းရွာမှာ PDF ရှိတယ်ဆိုတော့ထင်ကျေးနဲ့ဘုံလာကျဲချကမန္တလေးတိုင်းစီမီခုံမြို့ဘက်ကနေလဲ120မမတွေနဲ့ပြစ်ခတ်ပြီးနေအိမ်၄လုံးမိလောင်ခဲ့ကနေအိမ်အလုံး20ဝန်းကျင်ဘုံဆောက်တွေထိမှန်ပျက်စီးခဲ့တယ်လို့ CDSOM အဖွဲ့ခေါင်းဆောင်ကိုနေဦးကပြောပါတယ်မြောင်နယ်အတွင်းမှာမေလဇန်တရက်ကစလို့ပြည်သူ့ကာကွယ်တပ်တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တဲ့အတွက်မင်းတန်းရွာနဲ့နေပုဂုံးရွာအပါအဝင်ကျေးရွာဆယ်ရွာကပြည်သူထောင်နဲ့ချီနေရဆွန့်ခွာထွက်ပြေးနေကြရပါတယ်ရှင်နေစီမချဆရာဝန်များအဖွဲ့ RSF က2024ခုနှစ်ကမ္ဘာသတင်းစာလွတ်လပ်ခွင့်အညွှန်းကိန်းကိုနိုင်ငံပေါင်း180ကိုစစ်တမ်းကောက်ယူထုတ်ပြန်ခဲ့အမှမြန်မာနိုင်ငံကအဆင့်181နဲ့အောက်ဆုံးနားမှာရပ်တည်နေပါတယ်
2024ခုနှစ်ဇန်နဝါရီလတရနေ့ကစပြီးအစီအခံစာထွက်ရှိချိန်အထိမြန်မာနိုင်ငံမှာဂျာနယ်လစ်2ဦးအသက်ခံခဲ့ရပြီးဂျာနယ်လစ်59ဦးနဲ့မီဒီယာလုံသား3ဦးဖမ်းဆီးခံထားရတယ်လို့ RSF စစ်တမ်းမှဖော်ပြပါတယ်ကမ္ဘာတလွားဂျာနယ်လစ်တွေကိုနိုင်ငံရေးအရာတိုက်ခိုက်တာတွေတိုးပွားလာနေတယ်လို့ RSF ကသုံးသပ်ထားပါတယ်တိုက်ခိုက်မှုဆိုတဲ့အထက်မှာဂျာနယ်လစ်တွေကိုထိမ့်သိမ်းတာသတင်းမှားဖြန့်တာလွတ်လပ်တဲ့အသံတွေကိုဖိနှိပ်တာတွေလည်းပါဝင်ပါတယ်2024ခုနှစ်ထဲမှာကမ္ဘာလူဦးရေရဲ့ထက်ဝက်ကျော်ဟာနိုင်ငံအသီးသီးကရွေးကောက်ပွဲတွေမှာမဲပေးကြမဲ့အချိန်ဖြစ်ပေမဲ့အစိုးရတွေဟာဂျာနယ်လစ်စင်ကိုကာကွယ်ဖို့ပြက်ကွက်နေတယ်လို့ RSF ကဝေဖန်ပါတယ်တချို့နိုင်ငံရဲ့အဖွဲ့အစည်းတွေကဂျာနယ်လစ်တွေကိုစော်ကားတာတိုက်ခါချတာချိန်ချောက်တာတွေလုပ်ပြီးအမုန်းပွားအောင်နဲ့ယုံကြည်မှုပြက်ပြားအောင်လုပ်နေကြတယ်လို့ RSF ကပြောဆိုပါတယ်မီဒီယာလွတ်လပ်ခွင့်အရှိဆုံးနိုင်ငံအဖြစ်နော်ဝေးနိုင်ငံကထိတ်ဆုံးမှယက်တီခဲ့ပြီးအောက်ဆုံးမှတော့အာဖရိကကအီရီထရီးယားနိုင်ငံကယက်တီနေပါတယ်။မြောက်ကိုရီးယားရဲ့အောက်ဆုံးနေရာကိုလွတ်ယူခဲ့တာပါ။အောက်ဆုံး10နိုင်ငံထဲမှာမြန်မာနဲ့အတူအိန္ဒိချင်းတရုတ်နဲ့ဗီယက်နမ်တို့ပါဝင်ပါတယ်ရှင်။မွန်ပြည်နယ်ရေးမြို့လမိုင်းမြို့နယ်ကွယ်ကလကုတ်ကျွန်းပေါ်ကစစ်ကောင်စီတပ်ရဲ့ရေကြောင်းကာကွယ်ရေးအမြောက်တပ်စခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်သား2ယောက်သေဆုံးပြီးနှစ်ယောက်အရှင်ဖမ်းမိကအများပြားဒဏ်ရာရရှိခဲ့တယ်လို့တပင်ရွှေထီးစစ်ကြောင်းကပြောပါတယ်ကလကုတ်ကျွန်းပေါ်ကစစ်ကောင်စီရေကြောင်းအမြောက်တပ်ကိုမေလ3ရက်မနက်3နာရီခွဲလောက်မှာတလိုင်းပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်သေးဆုံးမှုရှိခဲ့ပြီးနောက်စခန်းကိုစုခွာခဲ့တယ်လို့ဆိုပါတယ်အဲ့ဒီနောက်တလိုင်းပူပေါင်းတပ်တွေကစခန်းကိုမိရှို့ဖျက်ဆီးပြီးပြန်လည်ထွက်ခွာတဲ့အချိန်စစ်ကောင်စီတပ်သားတွေအိတ်နေတဲ့ဂရုစိတ်နေရာမှာတိုက်ပွဲထမှန်ဖြစ်ပွားခဲ့ကဒုအရာခံဘုံနဲ့တပ်သားတို့ကိုအရှင်ဖမ်းမိခဲ့တယ်လို့တပင်ရွှေထင်းစစ်ကြောင်းရဲ့အရာခံဘုံကိုအောင်မြင့်မြတ်ကပြောပါတယ်တိုက်ပွဲအတွင်း G3 တလက် MA1 တလက် MK11 သုံးလက်ပစ္စတိုနှစ်လက်နဲ့ကြီးစံတွေတင်ဆက်ရမိခဲ့ပြီးအမြောက်နဲ့အမြောက်ကြီးစံတချို့ကိုရေထဲပစ်ချကဖျက်ဆီးခဲ့တယ်လို့ဆိုပါတယ်တပ်ပွဲအတွင်းစစ်ကောင်စီရဲတပ်တင်ဘောကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးလေကြောင်းကနေလည်းသုံးချိတ်ထက်မနည်းဘုံကျဲတိုက်ခိုက်ခဲ့ကဆက်လက်တွေနဲ့ပစ်ခတ်ခဲ့တာကြောင့်ဒေသခံနေအိမ်အဆောင်တွေထိခိုက်ခဲ့ပါတယ်ရှင်မကွေးတိုင်းရေနံကျောင်းမြို့နယ်ကလမ်းပိုင်း၄ခုကိုမေလ၄ရက်ကစပြီးဖြတ်တန်းသွာလာခွင့်အချိန်သတ်မှတ်ထုတ်ပြန်လိုက်တယ်လို့ရေနံကျောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်ရေနံကျောင်းမြို့နယ်တဲကရာကြီးပြင်အင်ဒေါ်လန်ချိုင်းလေးတိုင်စင်လန်းကုန်းအိုင်ဖောင်ခွဲလွန်ပရှိုလန်းနဲ့မိုးဘော်ကန်ညောင်စောက်ချောင်းရွှေတုတ်ကန်ဝါယိုမကြီးတိုင်းလန်းတွေကိုမနက်6နာရီကနေည7နာရီနောက်ဆုံးထားပြီးဖြတ်တန်းသွားလာကြဖို့တတ်မှတ်လိုက်တာလို့ဆိုပါရယ်အဲ့ဒီလမ်းပိုင်းလေးခုမှာပြစ်ခတ်မှုတွေအချိန်မီဖြစ်နိုင်တဲ့အတွက်ဖြတ်တန်းသွားလာခွင့်အချိန်သတ်မှတ်ထုတ်ပြန်လိုက်တာလို့ရင်းနှီးချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူက DPP ကိုအတည်ပြုပြောဆိုပါရယ်ရင်းနှီးချောင်းမြို့နယ်ထဲမှာဒေသခံပြည်သူကာကွယ်တပ်နဲ့စစ်ကောင်စီတပ်တွေကြားစစ်ရေးတင်းမာနေတယ်လို့လည်းဒေသခံတွေစီကသိရပါတယ်ပြည်သူတွေအနေနဲ့လည်းသတ်မှတ်ချက်အတိုင်းလိုက်နာပေးကြဖို့နဲ့သတ်မှတ်ချက်အတွင်ဖြတ်တန်းသွားလာတဲ့မော်တော်ယာဉ်တွေအနေနဲ့လည်းမှန်ချပြီးမောင်းနှင်ရမယ်လို့ဒေသခံပြည်သူကာကွယ်တပ်ဖွဲ့ဝင်တယောက်ကပြောပါတယ်ရှင်